ကိုယ့်ရဲ့ preference ကြိုက်နေတဲ့ hari ပေါ်မှာမူတည်ပြီးတော့မှာကိုယ့်ရဲ့ wall မှာသူကဒီ like video တွေခဏခဏဝင်ကြည့်တဲ့ channel တွေကိုပြပေးပါတယ်အဲ့လိုပြပြီးတော့ကျတော့ဒီ phone လုံးထဲကိုတခြားလူကဝင်ပြီးတော့ ကိုယ့်အိမ်က family ကတခြားလူတွေကဝင်ကြည့်လို့ပဲဖြစ်ဖြစ်ကလေးငယ်တွေကဝင်ကြည့်လို့ပဲဖြစ်ဖြစ်နော်ဒီကိုယ့်ရဲ့ wall မှာပေါ့နော် face youtube ရဲ့ wall မှာ youtube ကိုခဏနဲ့ပေါ်နေရဆိုရင်အဆင်မပြေပါဘူးအဲ့တော့ကြောင့်မလို့အဲ့လို အဲ့လိုကြောင့်အဲ့လိုမျိုးတစ်ခါလေးကျရင်ကိုက privately ရှာကျင်တာမျိုးတွေရှိတယ်အဲနော်ကလေးတွေမကြည့်တဲ့နဲ့ဟာမျိုးတွေပဲဖြစ်ဖြစ်တခြား privately ရှာကျင်တဲ့ဟာမျိုးတွေရှိရဆိုရင်တော့ဒီ encodigo mode ထည့်ဝင်ပြီးရှာတာပို့ပြီးဆင်ပြေးပါတယ်ပြီးပြန်ထွက်လာလို့ရှိရင်တော့ကိုယ့်ရဲ့ wall မှာကိုယ့်ရဲ့ဒီ youtube search history မှာတော့ပါလာမှာမဟုတ်ပါဘူး encodigo mode ဆိုတာနော် google chrome မှာလည်းအဲ့လိုပါပဲ browser တွေမှာလည်း encodigo mode ဆိုတာရှိပါတယ် google chrome ရဲ့ encodigo mode 3 နီးကိုလည်းတက်တက် video တွေတစ်ခုပြုလုပ်ပေးထားပါတယ်မသိသေးတဲ့လူတွေအတွက်ဝင်ရောက်လေ့လာလို့ရပါတယ်သိရှိပြီးတဲ့လူတွေအတွက်ကတော့တိတ်တော့ပြဿနာမရှိမှမသိပေးတဲ့လူတွေအတွက်ဝန်ထူတရားအောင်လို့ပြောပေးခြင်းဖြစ်ပါတယ်အဲ့တော့ဒါတော့ကျွန်တော် YouTube channel တွေပါဒီ YouTube channel လေးကိုဒီမှာဆိုအင်တီမိတ်တဲ့ဗီဒီယိုမေကင်းနေတယ်ဒီဗီဒီယိုအက်ဒီတင်းနေဒီဂျစ်တယ်စကီးတူတိုရီယယ်ဒီ education guide တွေအများကြီးရှိပါတယ်အဲ့ဒါလေးကိုချန်နယ်လေးကိုစပ်စခရိုက်လုပ်ပြီးတော့မျှဝင်ရောက်လေ့လာပေးဖို့လို့အတွက်လည်းဖိတ်ခေါ်ပါတယ်အဲ့ဒါဒီထဲမှာလည်း YouTube video download လုပ်နေတယ်ဒါက YouTube ဒီ restricted mode ပြုလို့နေရလဲပါပါတယ်အဲ့တော့အဲ့တော့ encodigo mode အသုံးပြုနေဆိုလို့ရှိရင်ဘယ်ကနေသွားမှာလဲဆိုရင်ဒီကနေပြီးတော့ဒီဘက် down icon လေးကိုထောက်လိုက်မယ်ထောက်လိုက်လို့ရှိရင်ဒီမှာတွေ့ရပါလိမ့်မယ်တန်း on encodigo ဆိုတာလေးကိုတွေ့ရလိမ့်မယ်တန်း on encodigo အဲ့တန်း on encodigo လေးကိုနှိပ်လိုက်ရမှာဘာမှမခင်ပါဘူးဒီတန်း on encodigo လေးကိုနှိပ်ရလို့ရှိရင်ဒါကိုယ့်ရဲ့ အင်ကိုဒီကိုမို့အင်ကိုဒီကိုဝင်းဒိုးတဲ့ကိုအင်ကိုဒီကိုယူယူတဲ့ကိုရောက်တာပါဒါဆိုတော့ဒီမှာကိုကရှာတဲ့ဟာတွေဘယ်သူမှပြန်မတွေ့နိုင်ဘူးမသိနိုင်ဘူးဂျန်အဖြစ်ပေါ့နော်ရက်ပို့ပြီးဆေးဖြစ်အောင်ဆိုတော့ဒါတော့ကိုပြန်နေပါထည့်ပြီးတော့နှစ်မျိုးတွဲသုံးရင်တော့အင်ကိုဒီကိုမို့နဲ့ပြန်နေတွဲသုံးရင်တော့ပို့ပြီးတော့ပို့ပြီးတော့ဒါ privacy ရတော့privacy ရကိုကြည့်ထားတာတွေမသိစေချင်တဲ့ဘူးဆိုတော့ဒီ encodigo mode လေးကိုအွန်ပြီးတော့သုံးလိုက်ရုံပါပဲအဲ့တော့ဒီမှာကိုကြိုက်တာကိုရှာပြီးတော့ကြည့်လို့ရပါတယ်နောက်ဒါဒီထဲမှာရှာတဲ့ဟာတွေအကုန်လုံးဒီ encodigo နဲ့ရှင်အားလေးကိုနှိပ်လိုက်ပြီးတော့time off encodigo နှိပ်ခြင်းအားလေးကိုနှိပ်လိုက်ပြီးတော့time off encodigo ဆိုတာလေးကိုနှိပ်တာနဲ့ပုံမှန်ကိုယ့်ရဲ့အကောင့်ထဲကိုပြန်ရောက်သွားမှာဖြစ်ပါတယ်
များကြီး private ရာ များကြီးရရှိမယ်လို့ထင်ပါတယ်အဲ့တော့ channel လေးကိုဒီ video လေးကိုကြည့်လို့ပြောကြရဆိုရင် like and share လေးလုပ်ပေးပါ channel လေးကို subscribe လို့ရတယ်နဲ့ subscribe လေးပြုလုပ်ပေးဖို့တိတ်ခေါ်ပါတယ်အားလုံးကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်